အားလုံးပဲမင်္ဂလာပါ Computing for Everyone Channel မှာကြိုဆိုပါရစေ ဒီနေ့မှာတော့ကျွန်တော်ကနေပြီးတော့ Microsoft Excel လေ့လာတဲ့သူတွေအတွက်အရန်ကိုအသုံးဝင်တဲ့ Tip လေးတစ်ခုနဲ့မိတ်ဆက်ပေးချင်ပါတယ်ဒီနေ့ပြောပြပေးမယ်ဒီနေ့မျှဝေသွားမယ့်အကြောင်းအရာကတော့ကျွန်တော်တို့ Microsoft Excel အသုံးပြုသူတွေကိုလက်ရှိပြီးထားပြီးသား Excel ကိုဆရာတယောက်ကဲ့သို့ professional တယောက်ကဲ့သို့ကြွညွန့်ချင်ချင်သုံးတက်အောင်အထောက်ပံ့ပေးနိုင်တဲ့လေ့လာစရာ website သုံးခုအကြောင်းကိုပြောပြသွားမှာဖြစ်ပါတယ်။ဆိုတော့ကျွန်တော်တို့ကြည့်လိုက်အောင်ဒီ website ကလေးသုံးခုအနေပြီးတော့ကျွန်တော်တို့မှာရှိပြီးသား computer basics ဖြစ်တဲ့ Excel အခြေခံအသုံးပြုတတ်တဲ့သူတွေအတွက် Excel ကို advanced level တိရအောင် advanced level professional level စသဖြင့် Excel ကိုအသိမြင်သွားအောင်တွန်းတင်ပေးနိုင်တဲ့ကျွန်တော်တို့ website ကောင်းသုံးခုဖြစ်ပါတယ်။နံပါတ်1အနေနဲ့ပြောရမယ်ဆိုလို့ရှိရင် Excel easy ဖြစ်ပါတယ်။နံပါတ်နဲ့လိုက်အောင်ကျွန်တော်တို့ Excel ကို easyဖြစ်အောင်သင်ပေးနိုင်တဲ့ website ဖြစ်ပါတယ်ဒီမှာကြည့်ပါ excel.1 excel tutorial on the net ကျွန်တော်တို့သူ့မှာ example ပေါင်း300ရှိတယ် PPA တွေလေ့လာရှင်လဲလေ့လာရှင်လေ့လာလို့ရတယ် basis ပိုင်းလေ့လာလို့ရတယ် formula တွေ function တွေလေ့လာလို့ရတယ်ဒါကတော့ number 1ကောင်း number 1 website ပေါ့နော်သူ့မှာအကယ်၍ကျွန်တော်တို့ကနေပြီးဥပမာအပြင်ဒီမှာ if function ဆိုရင်လဲ if ကိုထောက်လိုက်သူနဲ့ပတ်သက်တဲ့ example ကိုရှင်းပြတာလေကိုကလေ့ကျင့်ဖို့အတွက် exercise file လို့ရှင်းတယ်ဒီမှာ exercise file ကို download ဆွဲလို့ရတယ်အရန်ကိုကောင်းပါတယ်ဆိုတော့ကျွန်တော်တို့ number 1 website ကလေးကိုသွားမယ် number 1 website ကတော့ Htet ဖြစ်ပါတယ်ဒီ website ကကြတော့ Htet နဲ့ပတ်သက်ပြီးတော့ example ပေါင်း900တောင်ရှိပါတယ်ဆိုတဲ့အခါကျတော့ဒီ Excel Jet မှာနေပြီးတော့ example ပေါင်း900နဲ့ကျွန်တော်တို့ကနေပြီး Excel ရဲ့ formula တွေ function တွေကိုဥပမာနဲ့တကွာရှင်းလင်းပြထားတဲ့ topic ပေါင်း900ကိုလေ့လာလို့ရမှာဖြစ်ပါတယ် Excel Jet လို့ခေါ်ပါတယ်ဒီဘက်ကတော့ Excel easy ပါကဲနောက်တစ်ခုကျွန်တော်တို့ရှိပါတယ်နံပါတ်3နံပါတ်3 website ကတော့ shamdu website ဖြစ်ပါတယ် shamdu.org လို့ခေါ်ပါတယ်အဲဒီ website လေးပါနော်အဲ့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့သူ့အကြောင်းအရာနဲ့သူကျွန်တော်တို့လေ့လာလို့ရပါတယ်နော်အဲ့ဒီမှာဆိုလို့ရှိရင်နောက်ထပ်ဘာကောင်းသေးလဲဆိုတော့ project management using excel excel ကိုအသုံးပြုရတဲ့ project management ဘိုင်းကိုပါလေ့လာလို့ရတာဖြစ်ပါတယ်ဆိုတဲ့အခါကျတော့ဒီ website ကလေး3ခုကအရန်ကိုကောင်းတဲ့ website 3ခုဖြစ်ပါတယ်ပြန်ပြောပါမယ် excel easy excel jet shamdu ဒီ website 3ခုဖြစ်ပါတယ်နော်ဒီExact Jet ဆိုလို့ရှိရင်လည်းသူ့မှာကျွန်တော်တို့ exercise file တွေကို download ဆွဲလို့ရရှိနိုင်တာဖြစ်ပါတယ်။ဒီမှာဆိုလို့ရှိရင် we look at book တဲ့နော်စာအုပ်ဆိုလို့ရှိရင်လည်းစာအုပ်ရောက်နော်နော်သူကစာအုပ်လည်းရောက်ပါတယ်။နော်ဒီ website 3ခုမှာကျွန်တော်အကြိုက်ဆုံးနဲ့သဘောအကျဆုံးကတော့ Excel Easy နဲ့ Excel Jet ဖြစ်ပါတယ်။ဒီ website နှစ်ခုကိုလေ့လာရင်နဲ့တင်ကိုယ့်ရဲ့ Excel skill တွေကိုအမြင့်ဆုံးကိုတွန်းပို့ပေးနိုင်မှာဖြစ်ပါတယ်။